ရှိခေအွန်လိုင်းပရိသတ်ကြီးမင်္ဂလာပါနော်အားလုံးပဲရှိခေအွန်လိုင်း TV ကနေပြန်လည်ကြိုဆိုလိုက်ပါရနော်ရှိခေတိတာဆိုတာကအစာအသောက်တွေကိုရရှိသိမ်းထားဖို့အတွက်တင်တော်တဲ့ခင်မီလူအသုံးဆောင်ပစ္စည်းတစ်ခုဖြစ်တာကိုတော့အားလုံးသိပြီးသားလည်းဖြစ်ပါတယ်ဒါပေမဲ့လည်းတတိယလူအစာအစာတွေကိုတော့ရှိခေတိတာရဲ့မှာရရှိသိမ်းထားဖို့ကမတင်တော်ပါဘူးဒီအကြောင်းအရာလေးကတော့ရှီခေပရိသတ်ကြီးရဲ့ကျမ်းမာရေးနဲ့အများကြီးဆက်နေရမို့ဒီဗီဒီယိုလေးကိုတော့အဆုံးထိလိုက်ပါကြည့်ရှုပေးပါအောင်နော်ပထမဆုံးပြပြပြမှာကတော့ဘယ်ဝီဒီတွေပါဘယ်ဝီဒီတွေကတော့ခုစုပြပြကျမ်းမာစားသုံးတာကအသင့်တော်ဆုံးပါပဲအဲ့ဒီလိုမှမဟုတ်ရင်တော့စက်ကူဘုံလိုမျိုးအရာတွေမှသာရက်အနေငယ်ပဲတူလောင်းတင်ပါတယ်ရှိခဲ့တဲ့တားရမှာတင်ထားမယ်ဆိုရင်တော့ဘယ်ဘီတီးွေအားလုံးကရက်အနေငယ်အတွင်းမှာပဲမှုတက်ကုန်ပါလိမ့်မယ်နောက်တစ်ခုကတော့ထောပတ်တီးပါထောပတ်တီးရဲ့အရာသာကတော့တဘာဝအတိုင်းမဲတဲ့အချိန်မှာစားမယ်ဆိုရင်တော့အတော်လေးကိုအရာသာရှိစေပါတယ်ရက်အထံစားထားမယ်ဆိုရင်တော့အချိန်မတိုင်ခင်မှာထောပတ်တီးကိုမဲ့တယ်လို့ဖြစ်စေနိုင်ပြီးအတွင်းသားတွေကလည်းမဲကုန်မှာဖြစ်ပါတယ်နောက်တစ်ခုကတော့ပန်းဒီပါပန်းဒီကလည်းရေခဲတစ်တာရဲမှာရက်ချရှိသိမ်းထားဖို့မလိုအပ်တဲ့အသီးတစ်မျိုးပါအအေးခံပြီးစားမယ်ဆိုရင်တော့အလုံးစုံနှစ်ရက်ထပ်ပို့ပြီးတော့မထားသင့်ပါဘူးအဲ့လိုမှမဟုတ်ရင်တော့ပန်းဒီအတွင်းသားတွေရဲ့အရေးအသွေးနဲ့အရသာကိုပျက်စီးနိုင်ပါတယ်နောက်တစ်ခုကတော့ငရုတ်စီတွေပါငရုတ်စီပါဝင်တဲ့ sauce အချင်းတွေကိုတော့ရေခဲတစ်တာရဲမှာထားမယ်ဆိုရင်သူမပါဝင်တဲ့အပူအဆက်ကုန်တတိကိုရော့ချသွားပါလိမ့်မယ်။ရပောင်ကြရှိတင်ထားမယ်ဆိုရင်တော့ဘက်တီးရီးယားတွေကိုဖြစ်ပေါ်စေမှာပါ။နောက်တစ်ခုကတော့ကော်ဖီပါ။သင်ကကော်ဖီစားတဲ့သူတယောက်ဖြစ်မယ်ဆိုရင်တော့ကော်ဖီရဲ့အရေးအသွေးအနံ့အရသာတွေကိုကောင်းမွန်စွာခွဲခြားတတ်မှအမှန်ပါပဲ။ဒါကြောင့်အေးဆက်တဲ့ကော်ဖီကပူနွေးရဲ့ကော်ဖီနဲ့အရသာနိုင်ရှင်ပြီးပြောဖို့တော့မလိုအပ်တော့ဘူးထင်ပါရဲ့နော်။နောက်တစ်ခုကပါမုံပါဘက်တီးရီးယားနဲ့မှုတွေကိုဆက်ယူနိုင်တာကြောင့်ပါမုံတွေကိုရောရေခဲတစ်တာထဲမှာတချို့ကတက်မင်တကာထားတတ်ကြပါတယ်အပြင်မဲ့လည်းတကယ်စားသုံးမဲ့ပါမုံတွေကိုရောရေခဲတစ်တာထဲမှာထည့်ထားဖို့မသင့်ကျော်ပါဘူးဒါကပါမုံကိုလျှင်မြန်စွာပြည့်စည်လွယ်စေပါတယ်နောက်တစ်ခုကတော့ပြာရည်ပါပြာရည်ကိုရေခဲတစ်တာထဲမှာသိမ်းထားမယ်ဆိုရင်တော့ပြာရည်ကအခဲဖြစ်သွားနိုင်ပါတယ်ပြာရည်ဆိုတာကသူ့ရဲ့တဘာဝအရာခက်ပြည့်ပြည့်အရေးတစ်မျိုးဖြစ်ပြီးမပူလုံးမအေးလုံးနဲ့အခန်းပူစီမှာပဲတင်စီထားရမှာပါဒါဆိုရင်တော့မူလအာနီတင်ကိုပျက်စီးစီမှာမဟုတ်ပါဘူးဒါကြောင့်ပြာရည်ကိုလည်းရေခဲတစ်တာထဲမှာတင်စီဖို့မသင့်တော့ဘူးလို့ပဲအကြံပြုစင်ပါရဲ့နောက်တစ်ခုကတော့ကြက်တုံဖြူပါကြက်တုံဖြူကိုရေခဲတစ်တာထဲမှာထားမယ်ဆိုရင်တော့အနံ့အရသာပြည့်စည်နိုင်တာကြောင့်ခြောက်သွေ့ပြီးတော့လေဝင်လေထွက်ကောင်းတဲ့နေရာမျိုးမှာပဲထားသွင်းတင်ပါရဲ့အခုနွားပြီးသားချက်သွုံဖြူတွေကိုတင်ထားမယ်ဆိုရင်တော့အနံ့အသက်တွေကရေခဲတစ်တာကိုဆွဲကန်နိုင်ပါသေးရဲ့နောက်တစ်ခုကတော့ချက်သွုံနီပါချက်သွုံနီတွေကတော့ချက်သွုံဖြူထက်ပိုဆိုးပါရဲ့ချက်သွုံနီတွေကတော့ရေခဲတစ်တာအတွင်မှာရဲ့စူလိုင်းစကိုမြင့်တက်စေသလိုမှုနဲ့တခြားဘက်တီးရီးယားတွေကိုလည်းအလယ်အမြန်ဖြစ်ပေါ်ပေါက်ဖွားစေပါပါသူရဲ့မူလအရာသာကိုလည်းခံစားနိုင်တော့မှာမဟုတ်လို့ကျက်သွုံဖြူလိုပဲ၆သွေးရဲ့နေရာမှာတူလောင်သိမ်းဆဲရကတော့အကောင်းဆုံးပါနောက်ဆုံးတစ်ခုကတော့အာလူပါအာလူဆိုတာကတော့အေးညာပြီးအလေးရဝင်ရောက်မှုနဲ့နေရာမှာပဲသိမ်းထားဖို့ကတော့အသင့်တော်ဆုံးပါဒါပေမဲ့လည်းရှီကဲတတာကတော့လူအပ်တဲ့အေးထက်ထက်ပုံများနေရာကြောင့်အာလူမှပါဝင်တဲ့ကစီတတ်တွေကိုဖြိုပြက်ပြစ်ပါလိမ့်မယ်ဒါဆိုရင်တော့အာလူကစားခြင်းပွေရအစားအသောက်မဟုတ်နိုင်တော့ပါဘူးအာလူရဲ့အသားတွေကတော့ကြမ်းတမ်းလာမှာဖြစ်ပြီးပျက်စီးသွားတဲ့ကစီတက်တွေကတော့တခြားတဲ့တွေအဖြစ်နဲ့ပြောင်းလဲသွားမှာဖြစ်လို့ကျန်းမာရေးနဲ့လည်းညီညွတ်တော့မှာမဟုတ်ပါဘူးဒီဗီဒီယိုလေးကိုတော့ဒီမှာပဲရနားလိုက်ပါမယ်ဒီလိုစိတ်ဝင်စားဖွယ်ဗီဒီယိုလေးတွေကိုပုံမှန်တင်ဆက်ပေးသွားမှာဖြစ်လို့ရှီခေအွန်လိုင်း TV YouTube Channel ကိုလည်း Subscribe လုပ်ထားဖို့မမေ့ပါနဲ့ဦးနော်